ခုရုပ်ပဲရထားနဲ့သွားမယ်အဲဒီစင်ကြံတော့ရောက်ပြီအဲ့တော့လက်မှတ်တော့ပဲပြီးတော့ဒီကနေပြီးတော့တင်းငုံမူတာသွားမယ်ခုဆိုရင်ဒီရန်ကုန်မူတာကြီးကအခြေခံလူရန်စားတွေရဲ့နေတိုင်းသွားလာနေရတဲ့လမ်းကြောင်းတစ်ခုဖြစ်နေပြီမနက်မနက်ဆိုလို့ရှိရင်ရထားစီးပြီးတော့မြို့ထဲကိုလာတဲ့သူတွေလည်းအများကြီးပဲခုလည်းဒီမှာရထားဆိုင်တော့မယ်အခုဒီရထားနဲ့အင်းစိန်ရနေပြီးတော့တင်းငုံကိုအဲ့လိုသွားမယ်ကျင်ဟိုရောက်လို့ရှိရင်ဟင်းသီးဟင်းရလေးပါလေးဝယ်တာပေါ့နော်မျိုးပတ်လေးဆောင်ไก่กุ้ยတော့က3ဆောင်ချက်တက်တာဒီထားရပါတယ်ဒီကနေ့အင်းစိန်ဂျိုကုန်းကို45မိနစ်လောက်ကြာတော့နည်းနည်းတော့တကြာရှိအောင်ပါဒါပေမဲ့ကားထက်ဆောင်လို့ရှင်တော့ရမ်းမပိတ်ဘူးကိုချောင်းနဲ့တော့ဒီကောင်းနေတိုင်းရတယ်ဒီကျင်းနိုင်ဘူးတာဆိုလို့ရှိရင်စောက်ထားကြာလာပြီပြီးလို့ရှိရင်ဒီမှာကိုရိုနီခေတ်ကစောက်ထားတဲ့အဆောင်ဖြစ်တယ်ဒီမှာဆိုလို့ရှိရင်ဒီဘက်ကအပြင်အဆင်ကြီးအကုန်လုံးကအင်္ဂလိပ်ခေတ်တွေကစောက်ထားတဲ့အတိုင်းမပြေမစင်ပဲရှိနေသေးတယ်အခုတင်းငုံမူတာရောက်ပြီဟင်းသီးဟွက်တွေတောက်ရကြမယ်ဘာချက်ရင်ကောင်းမလဲဆိုတော့ဒီမှာရက်ကဘယ်လိုရမလဲ90ဆက်သေးတာဘူးဘာအင်းရောင်းရင်ဒီတန်းအောင်လို့ကိုအင်းရမောင်ကြီးဖန်ချက်ချက်ခိုင်းတယ်ဆက်ဆက်ကလေးနဲ့အားလုံးပြတ်ပေါ့မြေဘယ်လိုရအောင်လဲ50တာလောက်ပြီပါလားအခုလိုရာရဲကောင်ရပြီဆိုတော့ပြန်တော့မယ်အများကြီးတော့မပြန်နိုင်ဘူးအခုမြို့ပတ်ရထားစီးပြီးတော့တင်းငုံစီးရဲမှာစီးဝယ်ပြီးသွားပြီလိုရာရဲလည်းရပြီဆိုတော့မြို့ပတ်ရထားပဲပြန်စီးပြီးတော့ရန်ကုန်မူတာကြီးကိုပဲပြန်သွားကြမယ်နော်အဲ့လိုပြိုင်းနေပြီပြန်မှန်းနေပြီအရောက်လို့ရှိရင်အရောက်မှရင်ခက်ခိုင်းနေတော့တော့ကြားပြီးအိတ်ကြောင်မယ်